ကိုကျင်တရားမကောင်းမဲနဲ့ယာရုအမြင့်ကြီးကိုရောက်နေတဲ့သူကဘာနဲ့တူတယ်လဲဆိုရင်တော့ပေရှိထောင်အထက်မှာပြန်နေတဲ့အင်ဂျင်မကောင်းတဲ့လေယာဉ်တစ်စီးနဲ့တူပါတယ်ပေရှိထောင်အထက်မှာပြန်နေတာကတော့ကောင်းပါတယ်ဒါပေမဲ့အင်ဂျင်မကောင်းတဲ့အတွက်သူကအချိန်မရွေးဟိုးအောက်ဆုံးကိုပြန်ပြီးတော့ပြုတ်ကြနိုင်ပါတယ်ဒီလိုပါပဲအောက်မှာကိုကျင်တရားမကောင်းမဲနဲ့ ကိုရဲ့တမိုင်းကြောင်းကမကောင်းမဲနဲ့ယာရုအမြင့်ကြီးကိုရောက်နေတဲ့သူကအချိန်မရွေးကိုအောက်ဆုံးကိုပြန်ပြီးတော့ရောက်သွားနိုင်ပါတယ်ဒါကြောင့်လူငယ်တွေအနေနဲ့မိမိဂျူနီယာဘဝမှာလည်းကိုကျင်တရားကောင်းအောင်ကြိုးစားပါလေ့ကျင့်ပါစောင့်ထိန်ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ကိုပြုလိုက်တဲ့ကံလေးကိုမစောင့်ထိန်လိုက်တဲ့ကိုကျင်တရားတွေကကိုယာရုအမြင့်ကြီးရောက်လာတဲ့အချိန်မှာပြန်ပြီးတော့ကို ਉਹ ਆਸਾਂ ਨੂੰ ਸਵੇਚਾ ਨਹੀਂ ਮਾਰੇ ਔਰ ਢਾਲੀ ਉਤਰੀ ਢਾਬੋ ਲੋ ਬਾਰੇ ਜੇ ਤੁਸੀਂ ਚਮਾਇਆ